ကွန်တိန်နာယာဉ်တွေကိုရန်ကုန်မြို့ထဲမှာသွားလာခွင့်အချိန်တိုးမြင့်သတ်မှတ်ပေးလိုက်ပါတယ်ကြော်စရာသတင်းပေးပို့ထားပါရရှင်နိုင်ငံတော်ဒုတိယသမ္မတဦးမြင့်စွေဦးဆောင်ပြီးစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနဲ့မြမစီဝါရေးလုပ်ငန်းရှင်တွေပုံမှန်တွေ့ဆုံဆွေးနွေးပွဲကိုကုန်သက်ဆက်မှုလက်မှုလုပ်ငန်းသင်းချုပ်မှာမတ်လ16ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်ဒီဆွေးနွေးပွဲမှာလုပ်ငန်းရှင်တွေနဲ့ဌာနဆိုင်ရာကတာဝန်ရှိသူတွေကပြည်ရင်းစီးပွားရေးလုပ်ငန်းတွေရဲ့လိုအပ်ချက်တွေကိုတင်ပြခဲ့ပါတယ်။လက်ရှိချိန်မှာကွန်တိန်နာယာဉ်တွေကိုည9နာရီကနေမနက်6နာရီထိသာရန်ကုန်မြို့တွင်းမှာမောင်းနှင်ခွင့်ပေးထားတဲ့အတွက်စီးပွားရေးသမားတွေခက်ခဲတွေ့နေရပါတယ်။ဒါကိုလည်းဖြေလျှော့ပေးတဲ့အနေနဲ့ကွန်တိန်နာယာဉ်တွေကိုရန်ကုန်မြို့ထဲမှာသွားလာခွင့်အချိန်တိုးမြင့်သတ်မှတ်ပေးလိုက်ပါတယ်။ခြောင်းလေးနေရာတွေကိုပြန်ပြီးတော့နေ့တွေမှာပြန်ပြီးတော့ခွင့်ပြုဖြေလျှော့ပေးထားပါတယ်။အဲ့တော့ကျွန်တော်တို့ဘက်ကဟိုကီမန်ဝဲတီဘောလေးလမ်းတော့တော့ကပြီးတော့ပြန်မှာကုတ္တရာခုံပြန်ပို့တဲ့ဘန်ဒါကြောင့်ဖြစ်တဲ့အကြောင်းတော့လည်းဒါနဲ့ဆက်တယ်ရယ်တူမယ်ဒီပြီးတော့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးကလည်းလက်ရှိမှာပြည်တွင်းကစီးပွားရေးလုပ်ငန်းတွေမှာကုန်ကျန်းရှာပါတာတွေကုန်စင်းလုံးကြီးမြင့်နေတာတွေကိုရေရှည်ဖြည့်ရှင်းရမယ်လို့ပြောပါတယ်စင်းလုံးတွေကကြီးတဲ့အချိန်ကအကြောင်းနေရာရှိတယ်ကုတ္တကုနဲ့တဲ့ကုတ္တရာဒီနဲ့တဲ့အချိန်ကအကြောင်းနေရာရှိတယ်စင်းလုံးနဲ့တဲ့စင်းလုံးကြီးတဲ့အကြောင်းနေရာတွေရှိတယ်ဒါတွေကဟိုရေရှည်ဖြည့်ရှင်းရမှာပေါ့ကျွန်တော်လေယာကဏ္ဍနဲ့ဒေသနဲ့အလားဆက်ဆက်မှုလုပ်ငန်းပဲကျွန်တော်အဓိကထားအားပေးပါမယ်လေယာကဏ္ဍဆိုတာဒီမှာထိုးလို့ကောင်းမှုကြီးရောရေလုံးတော့ပါတော့လေအခုကျတော့လည်းဈေးွက်ရှိမှာကျွန်တော်တို့ကပို့လို့ရမှာဈေးွက်မရှိပြန်ရင်လည်းဈေးွက်ကျင်းမြောင်းတယ်ပို့လို့ရမှာမဟုတ်ဘူးငင်းကကွန်တိန်နာရှင်တွေကိုရန်ကုန်မြို့ထဲမှာအခြေမရွေးပြေးဆွဲခွင့်ပြုခဲ့ပေမဲ့2016ခုနှစ်ဒီဇင်ဘာလ9ရက်နေ့ကစလို့ည9နာရီကနေမနက်6နာရီထိသာပြေးဆွဲဖို့ပြင်ဆင်ခဲ့တာဖြစ်ပါတယ်။ဒီလိုပြင်ဆင်လိုက်တဲ့အတွက်ကွန်တိန်နာရှင်မောင်းတွေကဒီဇင်ဘာလ9ရက်နေ့မှာဆန္ဒထုတ်ဖော်တဲ့ပုံစံမျိုးတွေနဲ့ကားတွေကိုမမောင်းဘဲပိတ်ရပ်ထားတဲ့ပုံစံမျိုးတွေကိုလည်းလုပ်ခဲ့ကြပါတယ်။လက်ရှိမှာလျှက်စစ်မီတိုးမြင့်ရရှိရေကိုအဓိကထားဆောင်ရွက်ဖို့လိုတယ်လို့နိုင်ငံတော်ဒုတိယသမ္မတဦးမြင့်စွေကပြောပါတယ်။ကျွန်တော်ကတော့ကြော်စရာပါ။